มาเรียบเรียบพูดด้วยไบโออัลกูจะมาตึงแกเลยคือเราไบโออัลกูทุกคนนั่นเลยเด็กคือมาปัจจุบันเราต้องดำเนินการอยู่แม่ชีดีเลยจุยาละกาจะมากูยังกูเปลี่ยนสีบาร์เลยยังกูเปลี่ยนเลยใช่ไหมว่าจะว่ารูปเปลี่ยนเลยลูกมีบ่เนาะชิวๆบ่เนาะอารมณ์ว่าอินไดอะไรเนี่ยวิ่งยังไปจ่าเลยไอ้ด้วยยังกูวันตายาบาร์เลย ชิวจิก้าเลยไปเจอเด็กวิ่งยันตุลุมิโอเด็กแกกูบอกน้องไปเจอใจดีไหมการ์ดข้าวบ้านเช่นเฮาแกเฮาไม่ถูกเจ้าตัวมันจะใส่เล่มบูมิโอเขาไม่ถูกตัวยังสองสุดเลยใส่เท่าไรแต่ไม่ถูกมาหกูนี่จีวันเทอแม่จะได้มาสวยเลยถ้าเข็นเสียงบอกน้องสวยไม่ถูกเอลุมิโอเวไม่ถูกมาถ่ายเลยข้าจะไม่ถูกด้วยกันน้องชายมาพิบูโก้เล็กขันถ่ายเลยลูกก็เก้าต้องพี่เอาลูกมาใส่ถุงชีเอโก้เก้าต้องลูกชายพี่เด็กโก้พี่เด็กก็โก้เก้าต้องยันไปมาในดูดู
ก็เลยเมื่อตัวเช่นมาหมดเนาะเปียแต่กูเช่นๆโลจินะเมื่อตัวอลุกอ่ะกางซุงเพียงเอาลงมาโกละคันเนี่ยเอาโซนะเมื่อตัวกางซุงเพียงเอาลงเลยใช่มั้ยเมื่อตัวมาแล้วดีวิลเลจเนี่ยปะทะไปแล้วไซคันจ้าหมู่ก็อลุบ่เนาะจ้าวจินเนาะไม่ใช่อูอะเน้งไงตะคุกใส่ปูแล้วบาเลยสรแล้วไม่ใส่กันบ่เนาะเปียแต่อัจฉิยอดมาใส่ปูแล้วอันน่ะก็เลยย้ายตัวมาเพียแกอูเปียแต่เฉยมามาดิโกมันนี่เนี่ยเปลี่ยนแพ้ไปแล้วบ่เนาะอ่าแต่บ
นี่ยใกล้เตี้ยเนี่ยเตี้ยกว่าดิโลบีลิเนี่ยกูเกี้ยวส่งอะไรป่ะชินเนี่ยมาลีล่ะโหลีเลยฉิบอยู่อ่ะยะมันเนี่ยม้อเลยลีเลยအမြဲမျက်နှာကြီးချီပြီးတော့မော့လာရတာအဲ့ဒါကိုမဟုတ်ဘူးလေကိုကမျက်တွေ့ပြုံးကြီးဟုတ်ကဲ့ဆိုမြင်ပြောနေမြို့သူတယောက်ကချီမိုးပြီးတော့ဘာလုပ်လဲဘာလဲအကုန်လုံးပေါ်စီကနေကြည့်ပြီးတော့လေတည့်ရမှာအဲ့လိုမျိုးနေတယ်ပြီးတော့အမြဲရုပ်မာဖို့တော့အမြဲတွေးတောနေရတာလေအခုလိုပြန်ပြောတော့မှလေစိတ်မောတယ်တကယ်အမြဲတူအဲ့လိုမျိုးတော့အနေငယ်ပေးတယ်ရှင်ဟုတ်ဆန်ရဲ့ကင်နူလူအဲ့တူရင်းသဘောကြရတယ်ရှင်တခါရမပြပြန်လာတော့မြင်သူကြားလိုက်သေးတယ်တော်တော်ကြားပါပြီနှစ်နဲ့ချင်းနေပါမြင်သူမတွေ့လိုက်ရမြင်သူသဘောကြရတယ်ဘာလို့အဲ့လိုကြိုက်တာပေါ့နော်သူကအဲ့လိုမျက်နှာရဲ့ဒီ movement တွေလောက်တာလေးပေါ့နော်တစ်ချက်ချက်လို့ဖိလိုက်တာလေးတွေတစ်ချက်ချက်နှကန်းလေးပဲ့ပြီးပြုံးလိုက်တာလေးတွေပေါ့အရင်သဘောကြရတယ်နောက်ပိုင်းဆိုတော့ဒီအနိခင်ဆိုးပိုင်းပေါ့နော်အဲ့ကြိုက်တယ်ပြီးတော့အဲ့လိုမျက်နှာနှစ်ဖက်ပြောင်းသွားတာမျိုးဆိုရင်အနိခင်မို့ရုပ်ကြိုက်တယ်ဒါဆိုကိုပြီးလိုက်တကယ်တော့ဆောင်းလို့ပြချင်မှာသူတို့တွေအရင်လေးတော့နည်းနည်းကြည့်ခဲ့သေးလားပေါ့အဲ့လိုမျိုးတော့မရှိဘူးရှင်မရှိဘူးဆိုပေမဲ့လေအဲ့မျက်သူဦးမျိုးမင်းပြောဦးတယ်။ဘာပြောဘူးလဲဆိုတော့ဒရိုက်တာဦးမျိုးမင်းကအဲ့မျက်သူအခုလုံနေ idea ရတယ်မျက်သူ idea လို့မျက်သူထင်လာတယ်ယုံလာမျက်သူဟာသမီး idea မို့သမီးလုံနေတာမဟုတ်ဘူးတဲ့မျက်သူတို့ကြည့်ခဲ့ဘူးတဲ့ကြည့်နေတဲ့ဆွဲလန်းတဲ့မင်းသမီးတွေဆွဲလန်းတဲ့တရုတ်ဆောင်တွေရဲ့ idea တွေကမျက်သူစီရောက်နေတာတဲ့ဘာဆိုမျက်သူစာအုပ်တော့ဖတ်တယ်လို့ပဲသူကိုကိုမှန်ကြည့်တဲ့ချေရရှားတယ်နောက်ပြီးတော့ပို့ဆိုကိုငွင်ကိုမှန်နေမှမကြည့်ဘူးလေကိုကြီးလည်းကိုမနဲ့မှမကြည့်မိဘူး။နောက်ခုနကလည်းကိုကြိုက်တဲ့သူဆောင်ကြည့်သူလောက်သူကြီးရင်ကိုကြည့်ရဲသူငွေကိုကြည့်ဆိုအဲ့ဒါကိုတော့ကိုရဲ့ဒီမျက်လုံးကတစ်ဆင့်အွဲဦးနှစ်တော့မှတ်မိနေတာဆိုတော့အဲ့ဒါလေးကိုကပြန်လုံးမိတာ။ဆိုပြသူတို့မကြည့်မိဆိုမှအရင်ကြည့်ထားတဲ့ဟာတွေရှိတဲ့အခါကျတော့သူတို့အများကြီးထောက်ကူပြရရှိ။အဲ့ဒါသူအရင်ကတခါကျတော့အနေငယ်အာစိတ်အားငယ်မိတယ်ပေါ့နော်မသိစိတ်ကပါရှင့်။အဲ့လိုဆိုတော့ခါကြတော့ကိုကိုချစ်တဲ့သူရဲ့ကိုရဲ့ post အောက်မှာဆိုတော့ကိုကိုအားပေးတဲ့စကားကြီးပြောတာပေါ့နော်။ခါလေးတချို့အလိုပေါ်ပေါ့နော်ဒီမုန်းကောင်းကြီး MM44 ရဲ့ comment အောက်ကိုတွားကြည့်လိုက်တယ်ဆိုရင်အာကိုကိုမချစ်တော့ဘူးကိုမုန်းနေတင်မှာကိုအဲ့လိုမျိုးဖြစ်တာကိုမမြန်သေးပါစေမသေးသေးဘူးလားဒီစကားထဲမှာပေါ့နော်။အဲ့လိုမျိုးလေအဲ့လိုလေးပြောတဲ့ခါကျတော့လေမသိစိတ်ကတော့အားငယ်တယ်။အော်ငါ့ကိုတကယ်ကြီးများမုန်းသွားကြပြီလားပေါ့နော်။အဲ့လိုမျိုးထင်တယ်။ဒါပေမဲ့လေပြန်ပြီးကိုကိုပြန်ပြီးတော့အားတင်းတယ်သူတို့ငါ့ကိုမုန်းတာငါသိဆုံးတာကောင်းလို့ပေါ့နေကြည်ဝန်းထည်ကိုမုန်းနေကြတာအစုံငါ့ရဲ့ကြိုးစားအထုံးကိုအောင်မြင်တယ်ဆိုပြီးတော့ပြန်ပြီးကိုယ့်ကိုပြန်ဖြေပြီးတော့ပြန်ပြီးတော့စိတ်တင်းနေရှင်ဆိုတော့အဲ့လိုမျိုးအားငယ်လို့ပြန်ပြီးပြောလိုက်တဲ့ခါမျိုးကြတာသူတို့ကမဟုတ်ပါဘူးအမျက်သူချစ်တယ်မျက်မျက်လေးကိုချစ်တယ်နေကြည်ဝန်းထည်ကိုမုန်းတာပါနေကြည်ဝန်းထည်အရင်မုန်းစရာကောင်းတာလို့ဆိုပြီးတော့အဲ့လိုလေးပြန်ပြောပေးကြတယ်ပေါ့နော်ခုခုနကပြီးတဲ့တယောက်ဘွားတော့ကလေဒီလိန်တယောက်ကိုမုန်းခဲ့ဘူးလားကိုရီးယားကားရရဖြစ်ဖြစ်တော့ကိုရီးယားကမကြည့်ဘူးဘမန်ကားရပါဘမန်ကားမှဗီလင်ကိုအမြဲတူမုန်းနေဆိုတာမရှိဘူးရှင့်မဲ့သူအဲ့တရုတ်ဆောင်ကောင်းနေသဘောကျနေတာခုနအနိစနဲ့ကင်နူနူတို့အနိခင်မို့အေးတို့အနိခင်ဆိုပိုင်တို့ကိုကြိုက်တယ်လို့မျိုးပေါ့နော်အဲ့လိုမျိုးကြိုက်ဟိုကြည့်ပြီးတော့ဟိုသဘောကျနေတာသူတရုတ်ဆောင်နာကိုသဘောကျတာအဲ့လိုမျိုးဆိုတော့လေဟိုအဲ့လိုမုန်းခဲ့တဲ့တရုတ်ဆောင်မုန်းခဲ့တဲ့ဗီလင်စရုပ်ဆိုတာမရှိဘူးအာသူတို့တရုတ်ဆောင်ကောင်းလို့မျိုးသူသဘောကြပြီးကြည့်ခဲ့တာပဲရှိရရှင့်အဲ့လိုမျိုးပဲရှိရဟာအဲ့ဒါကမြတ်သူရဲ့ပေါ့နော်အဲ့ဇလန်ကမြတ်သူဘလောက်ထိဆွဲဆောင်နိုင်လဲစိတ်ဝင်စားအောင်ဘလောက်ထိလုပ်နိုင်လဲပေါ့နော်အဲ့ပေါ်မူတည်ပါလေမြတ်သူပေါ့နော်မြတ်သူရဲ့စိတ်ကိုဖန်ဆားနိုင်နေမြတ်သူကိုအာလှုပ်ဖို့အတွက်ပေါ့ဒီဆက်ကအတားကြီးတွန်းဖို့ပေးရဆိုတော့မြတ်သူလုံးမှာပါရှင့်မြတ်သူမရိုက်တော့ဘူးလို့တော့မပြောပါဘူးဒါပေမဲ့မြတ်သူ
မြတ်သူအိဇက်ကဘလောက်ဒီဆွဲဆောင်နိုင်လဲဘလောက်ဒီလုတ်ပိုင်ခွင့်ရမလဲအဲ့ပုံဒီပါလေရှင်